ဤစီစဉ်ကိုမပဲနှင့်ပဲထီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဤစီစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဤစီစဉ်ကို Telecom Partner အဖြစ်အထံမှကူညီပံ့ပိုးပေးထားပါတယ်မကောင်းမွန်သောနေ့တင်များစီစိတ်ကြိုက်တခြင်းများ week မှာပြိုင်ပွဲဝင်16ရောက်ထဲက10ရောက်တီဆိုရှင်ပြိုင်ခဲ့ပြီးအမှန်အများဆုံးပြိုင်ပွဲဝင်အနေနဲ့မတ်မေမိုးကျော်ကရက်တည်နေပါလေဒီနေ့စိတ်ကြိုက်တခြင်းများ week မှာလဲနောက်ထပ်ပြိုင်ပွဲဝင်တွေကတီဆိုရှင်ပြိုင်ကြအောင်မှာဖြစ်ပါတယ်ဘလို့ပြိုင်ပွဲတွေလာအောင်မလဲဆိုတာကျွန်တော်တို့အတူတူကြည့်ကြမယ်နော်အားလုံးပဲမင်္ဂလာပါခင်ဗျမဝေးလာတဲ့အတိတ်သမိုင်းတွေကိုပြန်လည်ခေါ်ဆောင်သွားမယ့် Music Diary အစီအစဉ်ပိုင်းသစ်ကလေးမှာလည်းကျွန်တော်တို့ကကျွန်တော်ထပ်မံပြီးတော့မိတ်ဆက်ပေးဦးမှာဖြစ်ပါတယ်အဲ့တော့ဥစွာပထမမိတ်ဆက်ပေးခြင်းတဲ့သူကတော့တချင်းနေစိုးနေရင်အင်မတန်မှပျော်ရွှင်စွာနဲ့ဘဝကြီးကိုဖြတ်သန်းနေတဲ့ Cycle Carry သမားလေးမောင်မောင်မြင့်လွင်ဖြစ်ပါတယ်ခင်ဗျာမင်းစင်ကောင်ကတော့ဘဝဟာသူရောက်စားမျက်နှာလေးတမောင်ဟူရာဟူရာဟူရာဟာဟာဦးရိုက်ဟဲ့ဟိုဆိုင်ရဲ့ကလေးငါ့ကိုထားတယ်နော်ဦးရိုက်ပြင်တော့ဟာတို့ကဟာဟိုကျွန်တော်နာမည်ကကျွန်တော်မောင်မြင့်လင်ဖြစ်ပါတယ်အသက်ကကျွန်တော်46နှစ်ပါကျွန်တော်အရှိတကုံမြို့နေရနေလာပြိုင်တာပါခင်ဗျကျွန်တော်အရင်တော့ဆိုင်ကယ်ဝယ်ရောင်းလုပ်တယ်ခင်ဗျအခုတော့ဆိုင်ကယ်ဝယ်ရောင်းအသိအစင်မပြေလို့ကျွန်တော်ဆိုင်ကယ်ကြီးမောင်းတယ်မြောက်တကုံကွန်ပျူတာဂိမ်းမှာကျွန်တော်မောင်းပါတယ်ဆိုင်ကယ်ဝယ်ရောင်းလို့အခုကဆိုင်ကယ်ဝယ်ရောင်းကျွန်တော်တန်တယ်မှာသွားဝယ်တာလေအရင်ကမိုးလင်းတန်တယ်ရောက်နေပြီဟုတ်တယ်ဆိုင်ကယ်ဈေးတွေကလည်းအခုကအရန်ထိုးတက်သွားပြီအရင်ကထက်အများကြီးတက်တော့အရောင်းဝယ်ကအသိအစင်မပြေတော့ဘယ်လိုမျိုးဖြစ်သွားလဲဟုတ် The Music Diary အတွက်ကိုအွေးခံလိုက်ရပြီဆိုဟုတ်တယ်အရန်ပြောပါကျွန်တော်မှလည်းကျွန်တော်အဲ့ဒီက23နှစ်နေကျွန်တော်တနေ့ကိုခမင်းတော်မသားနိုင်ပါဘူးသူကျွန်တော်အဲ့ဖုန်းထိုင်တော့အပေါ်တော့ဟိုသူကလေဒီနေ့စိုက်ရင်ကောင်းမယ်နော်တဲ့ဖုန်းနဲ့ဆိုစက်မှာပါလို့နေကောင်ဆောင်းလိုက်ပါဦးလို့မာပြောလိုက်တယ်ပုံမှန်နေပြီးတော့လေသူကလေ12နာရီလောက်ထိလေသူကလေမဆက်သေးဘူးကွာမဆက်သေးဘူးကွာနဲ့စက်မှာပါနေမကုန်သေးဘူးလို့ပြောလိုက်တယ်တလားခဏခဏလေးတလားသူကအဲ့လိုမျိုးပြောတယ်တလားအာကျွန်တော်မျိုးမျိုးသူအရန်ပြောတာပေါ့အေးမနာဟိုလောက်အားတော့သူ့ဖုန်းလေးပြန်ဆက်ကော तू အမလီမင်္ဂလာပါပါညာနဲ့အဲ့တော့မှလေသူ့ဖုန်းခေါ်ပြီပေါ့နော်အဲ तू ပြောနေတာအဲ့မတနာပါလို့သူချင်းဆန်းဆိုတာဆိုရင်ကနေကျ तू နဲ့တွေ့ရပါတော့နော် तू တင်ပေးပါလေအဲ तू တင်ပေးတယ် तू နဲ့တွေ့ဆုခိုင်းနေပေါ့အဲ့မတွေ့တာပါတတိနေတီတင်ကဲရတော့ဘွာရဲ့ချစ်ပမအမျိုးသမီးများထွက်ကြည့်ဝင်ကြည့်ခေါ်လာရာကျွန်တော်အမျိုးသမီးကတော့လက်ရှိကျွန်တော်အမျိုးသမီးကကျွန်တော်ဘက်မှာအများကြီးပါနေဖြစ်နေတယ်ကျွန်တော်ဒီတစ်ချင်းဆိုနိုင်နေဆိုတာဒါကျွန်တော်ဒီအသက်အရွယ်မှာဒီလိုမျိုးလုံနိုင်နေဆိုတာဒါတုံတောင်မလွယ်ဘူးတကယ်ပြောရမလွယ်ဘူးမလွယ်ဘူးဆိုတာဘာဖြစ်လို့နောက်မှာပါရမီဖြည့်ဘက်တယောက်မရှိဘူးဆိုမလွယ်ဘူးသူကျွန်တော်ဘက်အများကြီးပါနေဖြစ်တယ်အဲ့တော့ကျွန်တော်သူ့အများကြီးကျေးဇူးတင်တယ်ကျွန်တော်အောင်မြင်သွားမယ်ဆိုရင်လေကျွန်တော်အမျိုးသမီးကကျွန်တော်ဘက်တသက်လုံးအတွက်လက်တွဲပေါ်လဲဖြစ်တယ်ကျွန်တော်ဘက်ရဲ့လေလေဟိုမဟိုတက်နိုင်တလောက်အကူအညီတွေလည်းပေးမှာပါနောက်ကနေပြီးတော့ပါရမီပြည့်ပတ်အနေနဲ့ဟိုအကုန်အားလုံးပေါ့နော်ပြည့်ပြည့်တုံတုံနဲ့ဖြစ်အောင်လည်းမကြိုးစားပြီးတော့သူ့ကိုပံ့ပိုးပေးမှာဟုတ်တယ်မလားအဲ့တော့ပြည့်သက်ကိုဗာပြောကြည့်သေးတယ်ပထမလူရသွားရင်အစွမ်းကုန်တော့ကြိုးစားမှာဆန်းကုန်ကြိုးစားကျွန်တော်အစွမ်းကုန်ကြိုးစားကိုယ်စွမ်းရှိမှညံစွမ်းရှိမှဒါပေမဲ့ဒီကိစ္စကလည်းကိုယ့်ရဲ့ကြိုးစားမှုတည်းပဲကန်နေလဲဆိုင်ဒါမှမဟုတ်ပညာဝရိယဟုတ်ပါပညာဝရိယအဲ့တော့ကျွန်တော်အစွမ်းကုန်ကြိုးစားမယ်ကျွန်တော်လည်းအားပေးကြပါခိုင်လေးချစ်တဲ့ကူကိုအငြင်းနဲ့ကြိုးစားပါဒီထက်မကလည်းအောင်မြင်အောင်အနာမပန်းဖြစ်ပေဖြစ်နေပြီးမှာပါလို့နော်ဦးလာရှုသိန်းအောင်ရဲ့ငှက်ငယ်လီလာကိုအမှန်ဆုံးပါပါငှက်ငယ်လာကိုအမှားသချင်းရတော့ကျွန်တော်တို့ကိုကလေးဘွားတို့အဲဟိုပါပေါ့နော်ဒါကိုလာရှိုတဲ့အောင်ပေါ့ဦးလာရှိုတဲ့အောင်ဆိုတာတဲ့ပြင်ပေါ့နော်အဲ့ဒီမှာတော့
ဟိုကျွန်တော်တို့ကဘင်ဂျိုတန်လေးပေါ့နော်အဲ့ဒီဒူရီယာလေးကိုပါထည့်ပြီးတော့ကျွန်တော်တို့ကတော့စီစဉ်တော့ပါတယ်။အဲ့ဒါကလုံးညက်တာဒီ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 အဲ့ဒါကျတော့ထိဆုံးသုံးလုံးကဟိုကအပေါ်နဲ့နဲ့ရောက်လာဒီပုံမြင်မှလည်းပေါ်နေရောက်အဲ့ဒါတခါမှအတွေ့အကြုံမရှိဘူးဒါမျိုးအဲ့တော့နည်းနည်းရင်ခုန်တယ်ရင်ခုန်တော့အမားရင်းလေးဖြစ်သွားမှာကျွန်တော်အရင်ဆိုရင်ဆရာကြီးအားလုံးညှိနှိုင်းပြီးတော့ဒီချင်းလေးက okay ကောင်းတယ်ဒီပွဲနဲ့လည်းကိုင်ကြီးတယ်ပေါ့နော်ဒါ old school လေးဖြစ်တဲ့အတွက်အဲ့ဒါကြောင့်ကျေးဇူးသွားတာကျွန်တော်တို့ဖြစ်တဲ့လူတွေရောကျွန်တော်မုန်းတဲ့လူတွေရောကျွန်တော်အားလုံးကျွန်တော်အားပေးကြပါခင်ဗျာကျွန်တော်အားလုံးရဲ့အားပေးမှုကကျွန်တော်အားသေးပါပဲခင်ဗျာကျွန်တော်နာမည်ကတော့မောင်မောင်မြင့်လင်းပါခင်ဗျာကျွန်တော်ဒီဆိုမဲ့တစ်ချက်ကတော့ဖဲငယ်လေးလာကိုမှဖြစ်ပါတယ်ခင်ဗျာကောင်းပါလေခင်ဗျာကောင်းပါလေခင်ဗျာနော်ဦးရဲ့မင်္ဂလာပါခင်ဗျာโอเคမင်္ဂလာပါဗျာโอเคဒီလာပါဦးကိုမုံမြင့်လင်းရဲ့ဆူလိုက်တာများအားပါရရကူပဲဟမ်ယင်းနဲ့ရှိတဲ့အတိုင်းကိုဆူချတာပဲနော်ပြီးတော့စတန်နဲ့မိုက်တယ်နော်ယင်းယင်းနေအရန်ခုန်နေတာယင်းနေအရန်ခုန်နေတယ်ဩဒါကတော့ငှက်ငယ်လေးလားကို့အမားဆိုတဲ့တခြင်းလေးကယင်းခုန်ကြကောင်းတာပေါ့ဘာလို့တကယ်ကို original ဆူခဲ့တဲ့ကျွန်တော်တို့ရဲ့အကူကြီးနော်အဲကျွန်တော်လာရှုပ်တင်အောင်သူဂျင်မီဂျက်လိုလည်းခေါ်ကြတယ်ခုတော့မရှိတော့ပါဘူးကွယ်လွန်သွားရှာပါပြီနော်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကကွယ်လွန်သွားရှာတဲ့ဥပညာရှင်တွေတချင်းတွေကိုပြန်လဲပြီးတော့ကျွန်တော်တီဆူပြီးတော့ဂါရဝပြုတ်ပေးရတဲ့အတွက်လည်းအင်မတန်မှဒါဂုံလေးရှိပါတယ်ဝမ်းသာစရာလည်းကောင်းပါတယ်เนาะအဲ့တော့ကျွန်တော်တို့တွေဒယ်လီကျွေးများရဲ့အဲ comment တွေကိုလည်းကျွန်တော်တို့တွေနားထောင်အောင်เนาะအဲ့တော့ဒီဘက်ကနေပြီးတော့ကျွန်တော်တို့ရဲ့ဆရာကြီးဆက်ချူညိုကနေပြီးတော့စတင်ပြီးတော့ comment တွေပြောပြပါဦးခင်ဗျာကိုမမောင်မြင့်လွင်အတွက်မပြောခင်မှာโอเคဦးအရင်အတွက်ပြောခြင်းတယ်โอเคပါခင်ဗျာဘယ်နဲ့အရွယ်ချင်းသိမ့်မကွာဘယ်နဲ့ဆရာကြီးဆရာကြီးတော့ခေါ်ရမ်းမှနေဟာဩအခုကျွန်တော်ကတော့မောင်မောင်မြင့်လွင်ဆိုတဲ့နာမည်နဲ့စာပေနယ်မှာဆရာကြီးဆရာကြီးတယောက်ပေါ်ခဲ့မှုတယ်โอเคအချို့သူတွေရေးတယ်တော်တော်ကောင်းတယ်ဒ
တခါတည်းသူ့စာအုပ်တွေဟာထုတ်ဝေတဲ့စာပေတက်ကဝါဝါစာပေတဲ့40လမ်း40မှာရှိတယ်ဟုတ်ကဲ့ပါအဲ့တော့ချီဦးညိုတို့ကအသေးအံကြိုးစားနေတဲ့အချိန်ပေါ့သူ့စာအုပ်တွေကဒီစာပေနဲ့လာဝယ်ဗာနဲ့လာဝယ်ကားနဲ့တော့ကစွန်းဝဲစီရီရောင်းရသလိုအဲ့လိုပုံတိုင်းပုံတိုင်းအဲ့လိုအဲ့လိုရောင်းရတာကူရဆုံးသွားပြီပေါ့နော်ဟုတ်ကဲ့ပါဆရာကြီးမောင်မင်းလွယ်ဆိုတာနာမည်ကြီးဆရာကြီးဆရာပါကျွန်တော်မိအရန်ကြိုက်ခဲ့တဲ့ဆရာကြီးဆရာတယောက်ပါဟုတ်လားသိရနော်ဟုတ်အချို့တူတွေရေးတယ်ပြောသားဖြစ်နော်အဲ့တော့ဆက်ပြီးပြောချင်တာကကိုကိုကြီးဟိုဂျီမီချက်ကြီးသတိမရဘူးလားသတိရတယ်နော်သူ့ပုံစံနဲ့ဘယ်နဲ့ခင်ခဲ့တဲ့ပုဂ္ဂိုလ်ကြီးဆိုတော့ဟိုသူစောစောတော့ပြောသေးတယ်ဒီဒီလုံခဲ့တဲ့၄၅နှစ်လောက်ကနေတူတယ်၅နှစ်၆နှစ်လောက်တူတယ်ညီထို့ဟိုဇော်ဝင်းထို့ရဲ့ဟိုဖိတ်ကြားချက်ဟုတ်တယ်စီစဉ်ရဟုတ်တယ်ဟုတ်ကဲ့မာမီပြန်ရောက်လာတယ်မာမီပြန်ရောက်လာချင်းနေဆိုသွားတယ်ဟုတ်တယ်မြန်မာလူတွေကဝတ်ပြီးလို့ပြောတယ်ဒီခါတည်းလူတွေနော်ဟုတ်ပါပြီဆိုပြန်နေရတဲ့ဖြူလူတွေဖြစ်ပြီးတော့အဲ့ဖြူတဲ့လူတွေကတော်တော်တော်တယ်ပြောတာပဲဟုတ်ပါတယ်လို့ပြောပြရတယ်လေဒါမှဖြူတဲ့လူတွေကတော်တော်တော်တယ်အတန်အားကောင်းတယ်နော်ဟုတ်တယ်ဖွင့်ဆိုတာတခါဖွင့်ဆိုတာလိုးဝအကြောက်ရမရှိ fright မရှိတုံဆိုင်မှုမရှိရင်ခုန်လာတော့ခုန်လာပဲပေါ့ဒါမှအရင်ခုန်တာကိုဖုံးဖိပြီးတော့ကျော်လွှားပြီးတော့ဆွနိုင်တဲ့တက်တီကိုလေစားတယ်เนาะအဲ့ဒီရဲတာကိုလေစားပါကျေးဇူးပါခင်ဗျာအဲအဲ့တော့နောက်အဆင့်နေနောက်အဆင့်နေတက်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 သွားပြီးတော့ဆင်ကြောက်ပရိသတ်ကြောက်မိုက်ခရိုဖုန်းကြောက်မီးရောင်ကြောက်အဲ့ဒီအချုပ်တရားတွေကိုကျော်လွှားပြီးတော့ထပ်ပြီးတော့ကျော်လွှားပြီးတော့ရှေ့ဆက်ပြီးတော့စာသားများမှန်မှန်ကန်ကန်ဖြစ်အောင်အတန်လေးမတိမ်မချော်နိုင်အောင်မတိမ်ချော်အောင်ဆိုသွားဆိုင်မှာ0ဆန္ဒပြပါတယ်โอเคပါခင်ဗျာပြေးပါစီခင်ဗျာအခုလိုမျိုးဖျက်ချပေးတဲ့ဆရာကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါတယ်ဆရာခင်ဗျာโอเคပါအခုဆက်လက်ပြီးတော့ဒေသရှင်စီတိုဒေသရှင်ကိုကိုင်စာမနည်းနည်းပြောပြပါအောင်ခင်ဗျာနော်ဖြည့်ပြောသွားတာကောင်းပါတယ်သူရဲ့ပင်ကိုအတန်ကိုဟိုအတန်ပါဝါရှိတယ်ဆိုတာစူလိုက်တာနဲ့တည်တာတော့ဟိုတခုပေါ့ကိုတို့ကမြင်နေရတာတော့စိတ်ထဲမှာစိုးရွမှုလေးရှိနေတယ် exciting ဖြစ်နေတယ်အဲ့ဒါလေးကလည်းပေါ်လွင်နေတယ်ဒါတော့ဟိုဒါတလူတိုင်းဖြစ်ပါတယ်ကိုတို့လည်းတချင်းဆိုတဲ့3 4 5နှစ်ထိစင်မတဲ့ဒူးတုံတုံပဲလေအဲ့လိုမျိုးလေးဒါရှိခဲ့ကြတာပဲဆိုတော့ဒီဒါပေမဲ့ဟိုတပတ်တဲ့တပတ်ပေါ့ဒီနေရာမှာတီဆိုရင်းနဲ့ဖြည့်ပြောရင်းနဲ့ရှင်ပြာရင်းနဲ့ဟိုကျင့်သားလေးရလာပြီးပူရဲတင်းလာရင်ဒီနောက်အပတ်ဒီမှာဒီတက်တော့ပူပြီးကောင်းအောင်လွတ်နိုင်လိမ့်မယ်လို့ဦးညီကတော့မျှော်လင့်ပါတယ်โอเคกุนีอ่ะกุนีอ่ะป่ะเนาะโอเคป่ะเออหลูจี้เนี่ยสรุปหลูจี้เนี่ยสรุปกุนีอ่ะหลูเลยเจอรองสรุปเหม่อเล่นมาดิดีตะบัดๆตะบัดปูก้าวออกลุตัวบาเนาะโอเคครับตะช้าก็อึดเปียวเสียกูบ้ามาไม่ชี้หลอกป่าวคุณเนาะสรุปเสร็จไปแล้วชูซะบาออมเหม่อมาซิโอเคครับกุนีจริงๆคือเอ็ดมาเลยกูเสร็จแล้วพี่รอเราเนี่ยเมคลาฉิงแกนี้พี่รอคอมเมนต์สิเปียวไปบ่าวครับกูมองๆเม็ดเลยถูกป่ะครับครับစိတ်လှူရှားနေရလားတော်တော်လေးလှူရှားတယ်နှလုံးမှာပေါ်နေတယ်ဟုတ်လားပြီးတော့လေရင်ထဲကလှူရှားနေရကိုခန္ဓာပေါ်လွင်နေတယ်သူလေဟိုဘက်ရိမ့်လိုက်ဒီဘက်ရိမ့်လိုက်အတန်လေးကောင်းတယ်အတန်ပါဝါကြီးလေးကောင်းတယ်စိတ်လှူရှားတဲ့ခါကျတော့နည်းနည်းလေးတွေလွဲချော်တာလေးတွေတွေ့ရတာပေါ့နော်ဒါကလေဖြစ်တတ်ပါတယ် professional တောင်ဖြစ်သေးတာပဲချစ်ကလေးတို့စူလိုက်လေတစ်ခါကြိုက်တစ်ခါကြိုက်ကြီးတွေချော်ပြီးတော့ထွက်လာတာဟဲငါတပါကြီးချော်နေပြီကြားရလေဒီလိုမျိုး stage မှာစတဲ့ချင်းဆိုတော့ဖြစ်မှာပဲစိတ်လှုပ်ရှားမှုကတော့เนาะအဲ့တော့ ticket ကြည့်လိုက်တဲ့ချိန်မှာဒီချင်းလေးကတော့ဟိုးရင်ကအရင်နာမည်ကြီးခဲ့တဲ့ချင်းငယ်တော့ငယ်တုန်းလေးကအရင်နာမည်ကြီးရဲ့ချင်းတခြားတချင်းလေးကတခြားပြီလေးနဲ့အရင်ချင်းအရင်ကောင်းတဲ့ချင်းလေးပေါ့เนาะအဲ့ဒီပင်လေပြင်မှာဟိုဒီနဲ့ဒီညာလေးတွေဒီပုံပြင်မှာဆိုချင်ဒီပုံပြင်မှာလေးတွေစင်တေကောင်ကအနာဝေအဲ့နေရာလေးတွေမှာလေရောက်တော့မလို့လို့မရောက်တော့လို့လို့မမဆောင်နေနေနေဖြစ်သွားတယ်ရောက်မလို့လို့မရောက်လို့လို့အဲ့ဒါပါကျတော့စိတ်လှုပ်ရှားမှုကြောင့်တော့ဟုတ်ကဲ့ပါခင်ဗျာပုံစံကျတော့အချမ်းပိုင်တာရော့ကီဆက်ဆမ်းမှာဖိုက်ဆမ်းမှာဖိုက်ဆမ်းမှာအမလီအရေးချင်းတွေအများကြီးရှိပါတယ်မကြောက်ပဲဆက်ပြီးတော့ရှေ့ဆက်ပြီးတော့တက်ပါတော့ချစ်ငယ်ကတော့အားပေးနေတယ်အရအတန်ပါဝါအားကောင်းနေဆက်ပြီးကြိုးစား fighting ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးပါချစ်ငယ်ရေနော်ကဲတိုင်းနေအကုန်လုံးကတော့အားပေးနေပြီဒီ level နဲ့ရက်သွားမှလည်းမဟုတ်ဘူးလေနောက်ထပ်လာပဲတင်းတင်းတင်းအဲ့မှလည်းအမှတ်တရအများကြီးမျှော်ကိုးလို့ရတယ်ဟုတ်တယ်မလားဟုတ်ကဲ့ပါနော်အဲ့တော့သူရေခုံနေမှာပေါ့ဘာဖြစ်လို့လဲဆိုရင်ဒီမှာဘယ်လိုလာကြည့်နေတာကျွန်တော်ရဲ့အမျိုးသမီးကြည့်နေပါဟုတ်ဟုတ်လား
ทีอ่ะไอ้มาปอได้ติละชิงเกเอ๊ะอะล่ะจ้าจินเนี่ยอะจ้าอ๋อถ้าจ้างโก้ तू สึกจะหลุช้านี่ล่ะตัวเปลี่ยนลงแจ่เลยตีไล่เลยไอ้บ่อไอ้นี่ไม่สึกก็ยောက်น่ะไอ้นี่ตลอดจี้อยู่ยောက်น่ะดีล่ะปงไล่ไปเป็นน้ํามาเป็นน้ํามาอะปยาลิมาล่ะเอ้อล่ะเบยอ่ะดิอะปยาลิอะลิมาโอเคเอ้อล่ะชิงเกจริงๆตีเห็นเนาะอะปยาลิเออเกจิโอ้ไอ้นี่พอซะแล้วยากไอ้นี่ลูกสึกก็หลุช้านี่ล่ะบ่ခုချိန်ဒီကိုစိတ်ကလှုပ်ရှားနေတော့လားစိတ်ပြီးသေးမပြီးသေးဘူးအဲ့ဒါအေးနော်အဲ့တော့ဒီသင်းလေးကိုကျွန်တော်တို့ကဘယ်လိုခေါ်မလဲဆိုရှင်ဘယ်လိုပုံသဏ္ဍာန်မျိုးလေးနဲ့အဲ့လိုကြိုက်သွားလဲဒီသင်းလေးကဒီသင်းကကျွန်တော်သူ့ရဲ့ပုံမျိုးကိုကြိုက်တာခဏဟုတ်လားသူကဒသနာလေးဆန်တာပေါ့နော်ဒါကစင်သစ်စီတော့ဂျေငါတဲ့ဟုတ်တယ်အဲ့ဒါလေးပေါ့နော်ပုံမျိုးလေးကျွန်တော်ငငယ်လေးကကျွန်တော်ရဲ့အဲ့ရဝင်ပုံမျိုးလေးတခုပေါ့အဲ့ဒါလေးကြိုက်သွားတာသူကအချိန်ကိုမဖြုံးတီးစေချင်ဘူးဟုတ်လားစင်သေးကောင်းနားမှာသွားပြီးတဝဲလဲလဲနဲ့မလုပ်ပါနဲ့တဲ့ကိုလှုပ်ဆက်ရှိတာကိုလှုပ်လိုက်ပါပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီတောင်နေချင်းဆိုတဲ့တုပ်တွေမြင်တဲ့အချိန်မှာတော့မှ तू ကဒီစင်တာရေကောင်ယူမစွန့်လွတ်နိုင်ဘူးတန်လျက်ကိုရေထင်ပြီးတော့ရွှေသမဲအလိုက်မှားသွားတာ Yes sir အခုမှ तू ဆိုရမှာအခုမှ तू ဆိုရမှာစိတ်တိမ်သွားပြီနော်အခုမှစင်မကြောက်တော့အခုမှရေရလာပြန်လို့မရတော့ तू အရှိအနောက်တောင်မြောက် तू ကမ်းတွေ့မလားဆိုပြန်တယ်ဒါပေမဲ့ तू ပြန်လို့မရတော့မမမင်းလည်းဆိုတော့စာသံပေသံပါလားစာသံပေသံပါဒါပေမဲ့ तू က3မျိုးလောက်ပြောွားနော်တချစ်ဆိုတော့ကောင်းပါအတန်းနဲ့ကြည့်ရလို့ပါပါကြီးနဲ့ဆိုတာဆောင်းရအမျိုးသမီးဆိုကျွန်တော်အမျိုးသမီးလာကြည့်နေတယ်ဆိုတော့ကြော်ရင်းတန်ဖြစ်သွားပြန်ပါတယ်သူ3မျိုးနော်3မျိုးအခုမှ तू စီကိုနည်းနည်းမကြောက်တော့ဘူးအခုချိန်မှဆိုွားမှာအခုမောင်မင်းလည်းဆိုတဲ့အတန်ပါဝါကိုလည်းကောင်းတယ်လို့ဒိုင်းနေကတတ်မှတ်ပေးပြီနော်ဟုတ်ကဲ့ပါအဲ့တော့ဘလောက်များဒီအတန်ပါဝါကြီးနဲ့ဆိုးလိုက်တဲ့အမှတ်တရဘလို့ရတယ်လဲဆိုတာလေးတစ်ချက်လောက်ဟိုဒီစကိုဘမှာခန်းစားနေတာနော်ကြည့်မယ်ကိုလိုဟေးဟေးဟေးအဲဇာကျွန်တော်တို့ဒါခေါ်လို့ရှိရင်ကိုဘူးပေါ့ကွာကိုဘူးပေါ်တယ်ကျွန်တော်ဖဲသမားမလုပ်တော့ပေါ့တယ်ကျွန်တော်နှုတ်လေးတွေနည်းနည်းလွဲသွားတယ်ပင်လင်းပြင်းမှာနှုတ်နည်းနည်းလွဲသွားတယ်ဒီပုံပြင်းမှာကျွန်တော်နှုတ်နည်းနည်းလွဲသွားတယ်ဟာကျွန်တော်စိတ်တွေရန်လှုပ်ရှားသွားတယ်အေးဆိုင်ကြီးအေးဆိုင်ကြီးအဲ့ဒါကိုကူညီရောအဲ့ဒါမယ်လိုဒီလေးနည်းနည်းလွဲသွားတာပေါ့နော်ဟာရတယ်ကိစ္စမဖြစ်နောက်ပတ်နောက်ပတ်ဒီကအကောင်းအောင်လုပ်မယ်โอเคကျွန်တော်စိုးနေနဲ့တိလိုက်တယ်ဒါပေမဲ့ဆက်ပြီးစိုးသွားလိုက်တာဒါမှန်နေနော်ဘာလို့လဲဆိုရင်ဒီနေရာသွားပြီးတော့ကျွန်တော်ရက်လို့လည်းမရတော့ဘူးအဲ့တော့ကိုကအိနေမပြတ်ပေါ့အဲဆက်ပြီးတော့ဒါပဲဆိုရင်ကစ်သွားဒိန်ဒိန်ဒိန်ဆိုအဲ့တော့ကိုယ်စနဲ့ကိုမတ်ရရှိပါတယ်အဲ့တော့စိတ်တမကြပါနဲ့နောက် level တွေအများကြီးချမ်းသာသေးတယ်ဟုတ်လားခင်ဗျအဲ့ဒါအများကြီးချမ်းသာတယ်ခင်ဗျပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်အမျိုးမျိုးလည်းကျွန်တော်အထူးကျေးဇူးတင်ပါတယ်သူ့ရဲ့ပါရမီဖြည့်မှုကြောင့်ကျွန်တော်ဒီလိုမျိုးပါဝင်နိုင်တာပေါ့နော်ဒီအသက်အရွယ်မှာဟုတ်တာပေါ့ဒါလည်းဘာပဲဖြစ်ဖြစ်ချုပ်ွက်တစ်ခုပါโอเคเจ๊ดูก่อนกูว่ากูว่าไอ้ชุบกั่วชุบกั่วเอาล่ะเอ็กไซเต็ดต่อเลยโอเคแกกูมองมิ่นเลยชินออกมาตั้วยอดพี่แล้วอนาอยู่ป่ะครับอะลุงเจ๊ดูเต็มมาเลยครับโอเคครับโอเคป่ะสิအော်အခုလိုမျိုးပထမဆုံးအတွေ့အကြုံမှာကျွန်တော်ဒီလောက်ရတော့ကျွန်တော်အများကြီးကျေးဇူးတင်တယ်ဂျင်းနဲ့ဂျင်းနဲ့တယ်ဒါဒိုင်းလေးရတယ်တမတမတ်ကြကြပြေးသွားတာဘာဖြစ်လို့ကျွန်တော်မှားသွားတော့ကျွန်တော်သိရစိုးနေနဲ့ကျွန်တော်သိရကျွန်တော်နှုတ်တွေလွဲသွားတယ်အဲကျွန်တော်နောက်ဆိုအများကြီးကြိုးစားပါမယ်ကျွန်တော်ဒါမျိုးမဖြစ်အောင်လည်းပြင်ပါမယ်ဤအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေဒီစီစဉ်ကိုမပဲနဲ့ပဲတီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်။နောက်တစ်ခုကိုကျွန်တော်မိတ်ဆက်ပေးရမယ်ဆိုလို့ရှိရင်တော့အရင်တော့ကတော့ကျွန်တော်တို့ဒီ social media မှာကျွန်တော်တို့ producer အဖြစ်တာဝန်ထမ်းဆောင်ပါတယ်တဲ့။အခုချိန်ကမှတော့ तू ဟာ freelance တယောက်အနေနဲ့ဒီ social media ကို तू ပြင်လောကမှာဆောင်ရွက်နေတယ်ဆိုတော့အဲမတ်ခက်ခက်စာကြီးမောင်ပွဲဖြစ်ပါတယ်။โอเคမင်္ဂလာပါရှင်။ကျမနာမည်ကတော့ခက်ခက်စာကြီးမောင်ဖြစ်ပါတယ်ရှင်။ကျမသက်ကတော့45နှစ်ပါရှင်။ကျမအလုပ်ကိုင်းကတော့social media producer ပေါ့နော်။နောက်ဆုံးလုပ်ခဲ့တဲ့ယာရုကတော့အဲ့ဒီယာရုနဲ့ပေါ့။အခုကျမအဲ့ဒီယာရုနဲ့ freelance လုပ်နေပါတယ်။ Facebook page တွေကို admin ကိုင်းနေပေါ့။ဓာတ်ပုံ video ရိုက်တယ် edit ဖြတ်တယ် content ရေးတယ်ပေါ့။ page ကိုင်းပေးတယ်ပေါ့။အရင်တုန်းကတော့အရင်အလုပ်နဲ့တုန်းကတော့အမကဒီလက်ဖက်ရည်တစ်ခွက်ရဲ့ diary ဆိုတဲ့ page မှာအတန်တရုပ်ဆောင်လဲလုပ်တယ် social media ဘိုင်းလဲကင်တယ်ပေါ့နော်
အဲ့လိုဆိုတော့ဒီမတူပွဲပြားမှုတွေကြာမှာအတူရှင်တွဲနေထိုင်ရေးဆိုတဲ့ခေါင်းစဉ်အောင်မှာမတို့က story တွေ content တွေဖန်တီးရတာပေါ့နော်မိသားစုဝင်ကအမမသမီးလေးတယောက်ရှိပါတယ်အမက single mother တယောက်ပါအမသမီးကတော့အသက်19နှစ်ကျော်ပြီပေါ့10တန်းအောင်ထားတယ်သူကတော့အခုအလုပ်လုပ်တယ်ဆိုတော့မနေ့စောကြီးဆိုအလုပ်သွားတယ်ပေါ့အလုပ်သွားရင်မသူ့ကိုသမီးကြိုင်ပြင်ဆင်ပေးအာညာဘအညာအိတ်ချိန်မဲ့တာမိမြောက်ကပြန်တွေ့တယ်အားလို့ရှင်အဲ့ဒီစာဖတ်တယ်ဟိုလိုင်းပေါ်ကနေပြီးတော့လေစာဖတ်တယ်ပြီးလို့ရှင်အဲ့ဒီဟိုကိုလေ့လာကြရှာရင်းလေ့လာပေါ့အဲ့လိုပေါ့နော်အမကဒီ online ပေါ်မှာအမြဲတမ်းအချိန်ပြင်းနှီးပါရှိနေတယ်ပေါ့နော်ရှင်ညာကိုအလုပ်အလုပ်ကသဘောတရားအရာအမြဲတမ်းရှိနေတော့အမတငယ်ချင်းကိုထက်ရတငယ်ချင်းတွေ like လောက်ထားတာတွေ့တော့အဲ့ဒါအမလည်းမြင်လိုက်တယ်ပေါ့အဲ့ post ကိုအဲ့နဲ့အသက်40ကျော်ရဲ့အခွင့်အရေးဆိုတော့အမလည်းဒါကိုယ့်ရဲ့ငယ်အိမ်မက်လေငယ်အိမ်မက်ဆိုတော့ဒါလေးကိုအကောင့်ထဲပေါ်ခြင်းလို့အမဝင်ပြိုင်ဖြစ်တယ်ပေါ့ကောင်းငင်မြာကိုဘသူမြောင်းစေးရောင်းချေပန်းတွေကိုဘသူရနေလေးမွေးစေးရေငှက်တွေကိုကိုဘသူတွေတဲ့ဆိုတဲ့နေတွေးမြောက်ခွေတွေးမြောက်ရှင်ရဲ့မင်္ဂလာပါရှင်မင်္ဂလာပါဟောတွေ့ရဝမ်းသာပါလေဟုတ်ဘာဒီလုံးနေတာဟိုဒီပြိုင်မဲ့ပါအင်းရောဟာပြောတော့အမေရဲ့ညီမရဲ့ရှိရဲ့လေသူတို့ကတော့နေမှာပေါ့သူတို့ကအဲ့လို online နေပိုင်းလဲတိတ်မတော့ဟုတ်တော့ဟုတ်တော့တိတ်မတီးပေါ့ပြိုင်ပွဲဒီပြိုင်ပွဲလှမ်းတော့ပြောလိုက်တယ်ဗျာလှမ်းတော့အတိတော့ပေးထားတယ်အိမ်ကသမီးကတော့ဒါအတူနေနေတော့သူကတော့အာအာပေးရသူကပျော်နေတာပြိုင်ပြိုင်ပြိုင်အဲ့လိုမျိုးကျမသမီးရဲ့အဲသူရဲ့အားပေးမှုပေါ့သူရဲ့မျောလင်းချက်သူဆန်တာလေးပေါ့နော်အဲသူကအမေရောအဲ့လိုအဆိုးတော့ဖြစ်စေခြင်းတော့နော်အဲအဲ့ဒါလေးကိုကျွန်မစူးစမ်းကြည့်ပြီးအဲ့ဒါပေါ့အားပြီးပေါ့နော်သမီးလေးရဲ့ဖြစ်စေခြင်းရဲ့ဆန္ဒအောင်ပြီးအောင်စူးစမ်းမယ်ဟဲ့ဆိုစိတ်ကိုထည့်ထားတယ်မအောင်မြင်ဘူးပြောမကြည့်ပါဘူးဟုတ်ကဲ့အခက်အခဲတွေကတော့ single mother တယောက်ကသမီးတယောက်ကိုပြုစုပြောင်းထောင်ရတဲ့အခက်အခဲကိုအမကဒါနှစ်ဖူးတွေတူးတွေဟိုရင်ဆိုင်ဘူးတာပေါ့နော်ဘာဖြစ်လို့လဲဆိုတော့အမအမေကအမသမီးလေးကိုသူငယ်တန်းဖြေပြီးတဲ့ကအမနားနေပြီးတော့ခေါ်သွားတာခေါ်သွားပြီးတော့အမလက်ထဲကို10တန်းဖြေပြီးမှပြန်ရောက်တာဆိုတော့ဒီတန်းကနေပြီးတော့10တန်းဖြေပြီးရဲ့အထီးကသူနဲ့အမနဲ့ကြားထဲမှာအဲ့လိုလေးဟိုတားမိဆိုတဲ့နှွေးထွေးမှုဟိုမရှိဘူးပေါ့နော်အဝေးကနေပဲအမတို့ကအဲ့လိုတခါလေးသွားတွေ့တယ်ပေါ့အဲဒီကနေအလှမ်းပြီးတော့မဟုတ်ဘူးပေးတယ်အဲပစ္စည်းလေးလှမ်းပို့ပေးတယ်ဒီလောက်ပဲအမအဲ့လိုဘဝတစ်လျှောက်လုံးမှာဟိုအမေတယောက်ရဲ့တောင်းဝင်မကြေခဲ့သလိုပေါ့နော်အဲ့တော့ဒီပြိုင်ပွဲနဲ့ပတ်သက်လို့ဟောဝင်ရောက်ပြီးတော့ကိုကပြိုင်ပွဲရသွားပြီဆိုတဲ့အခါကျတော့เนาะဒီတော့ဒီပြိုင်ပွဲမှာဒီလိုကျွန်တော်တို့ဆောင်ရွက်ပေးတဲ့အပေါ်မှာစိတ်ထဲမှာဘူးခံစားပျော်တယ်ပေါ့နော်ပျော်တယ်ဆိုတော့အဲ့လိုအဲကိုလည်းအရင်တော့ကပြိုင်တခြားပြိုင်ပွဲတွေမှာအဲ့ဒီပြိုင်ပွဲဝင်တဲ့အင်တာဗျူးတွေကြည့်ဘူးတယ်ပေါ့ဒါသမယိုးကြဖြီးိုးဖြီးစင်စကလုံးလို့ထင်တယ်ပေါ့နော်ဘလို့ခံစားရလဲဆိုရင်အတိုင်းမသိဝမ်းသာရဲလို့ပြောတယ်လို့ဆိုတော့ဒါသူ့ရဲ့သမစဉ်စကလုံးလို့ထင်တယ်ပေါ့နော်တကယ်ကြတော့တကယ်အဲ့ emotion ကတကယ်စိတ်လှုပ်ရှားပြီးတော့ပြောရပါတယ်အဲ့ result ကိုစောင့်ရတဲ့အချိန်တော့လည်းကိုတွေ့ကြမှာဩဒါကတကယ်ပါလားပေါ့တကယ်ရင်ခုန်စိတ်လှုပ်ရှားပါတယ်တကယ်ဝမ်းသာပါတယ်music diary ဆိုတဲ့အတိုင်းပဲပေါ့နော်အဲ့ဒီ diary လေးထဲမှာလည်းကျင်းနေပြီးအဲ့ဒီစုကြီးကိုဝင်လာဆိုရပါစီစတော့ပါနော်ဒီရဲ့စုနဲ့ပြပါဒါလေးကိုညီမတို့လက်ဆောင်ပေးလိုက်ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ခုပထမဦးဆုံးရှင်ပြန်ရမယ့်အပတ်မှာအမအတီဆိုရှင်ပြန်ရတဲ့တခြင်းကတော့လူကြီးမင်းများလက်ခုပ်တည်ပါဆိုတဲ့တခြင်းဖြစ်ပါတယ်။အရှင်သွင်းတဲ့အချိန်မှာအဆင်ပြေပါတယ်ဟိုကီးရလေအဲဒီမက်ကော်နီရဲ့ကီးနဲ့အမနဲ့ကအဆင်ပြေတယ်ကီးချင်းရတယ်ပါရောမရှိဘူး။တက်တင်လို့မကောင်းတော့ဘူးဘာလို့လဲဆိုတော့အတန်းတင်းနေပြီ
နော်ကြီးကြီးအတန်လဲမှာပဲဆိုတာကွာဟိုမတ်ကော်တွေပါမထင်တော့လေမမခက်စုပါညာနဲ့စင်းစုံအဲ့လိုလောက်လိုက်ပေါ့တော့မလားကိုလေလူကြီးမင်းမြလက်ခွတီပါကအခုတီးတာကတော့မတ်ကော်ရဲ့ version ပေါ့ဟို anti two ရဲ့ပွဲမှာမတ်ကော်ဆိုတဲ့ version ဒီ rock and roll တွေပါအဲ့ဒါမျိုးလေးပါတယ်ပါတဲ့ခါကျတော့အဓိကတော့ငွေရင်အတန်လေးတွေကိုကြားစေချင်တာပေါ့နော်ပရိသတ်ကိုလည်း5 6 7 right ဒီလိုတချင်းဆိုပြိုင်မလို့တချင်းဆိုပြင်ပြီးပြီလို့ထင်တာဒါပေမဲ့အခုအကတွေပါတိုက်ခိုင်းတော့ကနေတာစမ်းတက်ရတာဘလို့ခက်ခဲရှိတယ်ဆိုတော့ဟိုတခါမှဒီလိုမျိုးဒန်စာရင်းနဲ့မကဘူးတော့လေစိတ်လှုပ်ရှားတာလည်းပါတယ်ဆိုလို့ရှိရင်တချင်းနဲ့အတူတူကမှာဆိုတော့လေတချင်းကိုအာယုံစိုက်လိုက်ရင်အကဘက်ကိုမေ့သွားမှာလေဆိုရယ်အကကိုအာယုံစိုက်လိုက်နေတချင်းစာသားကမေ့သွားပြန်ဟိုကျမလေးဒီတချင်းဆိုပြိုင်ပွဲမှာအဆိုးရင်းမဟုတ်ဘဲနဲ့အဲပရိသတ်တွေအတွက်ကတွေနဲ့ပေါ့နော် performance တွေထည့်ထားတာကိုကျမစူးစမ်းပြီးတော့ live လုပ်ထားပါဗျ။အဲအဲ့အတွက်ကြောင့်မလို့ကျမရဲ့ကြုံရွာအမျိုးတွေညောင်တော့အမျိုးတွေရန်ကုန်ကတကယ်ချင်းမိတ်ဆွေတွေအားလုံးကျမကိုဝင်းရံပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။shade they might get a light a thing a kite shade they might but get a tight shade you like shade like my might me got a rock dine the new plan shake all of your night this good music the my be go you la to the cool you go say me ni ya you low me to get at you yeah the chin they might they go yeah la chin la go to luji me nya shin shade they might okay a light a thing a kite shade they might get a tight shade you like shade like my might they got a rock dine the new plan shake all of your night me disco music and my people young la to that the cool we go say me near you you love me to get at you yeah the tin they might they go yeah la chill out all of you dine me yeah she ရတာအရာတော်ရှိဘူးဟာဆောင်တာဟာလိန်နာညာတာဟုတ်ပါရဲ့လားဒီလိုဒီလိုပြောကြရအောင်မတ်ဆိုတဲ့ချင်းဆိုမေးဒီလိုဒီလိုပြောကြရအောင်အမတ်ခံလည်းတချင်းဆိုကျင်တယ်လေအခြေသူပြူရင်လူကြီးမင်းညာလက်ခုပ်ကြည့်ပါရှင်မိုက်တယ်အရန်ကိုမိုက်တယ်ဗျာကဲကပြဖြော်ပြပေးတဲ့နော်ဟလာသားငယ်လေးတွေကလည်းအင်မတန်မှပဲနောက်ကနေပြီးတော့အဲလျော်ညီအောင်ကပြပြီးပံ့ပိုးပေးတဲ့အတွက်ကျေးဇူးတစ်ပါးတင်ပါတယ်အဲ့တော့ကျေးဇူးများတင်ပါဟုတ်ကဲ့ပါမောနေပြီလား
ချစ်ချင်လိုက်ကြပါလေအဲ့လိုတော့ဖြစ်နေတယ်ဟုတ်တယ်တချင်းဆိုရတကယ်ကြည့်ရလွယ်မလွယ်နဲ့ဟုတ်တယ်မလားเนาะတကယ်ဆူကြည့်တဲ့ခါကျတော့အသက်တွေရှူတာရှိုက်တာငင်တာဘာလုပ်တာညာလုပ်တာနေနဲ့အများတော့လှုပ်ရှားရတာတွေပါအဲ့ဒါကြီးအင်မတန်မောတာပေါ့ဒါကြောင့်မလို့တချင်းဆိုရင် stamina အရေးကြီးတယ်လို့ပြောတာအဲ့ဒါပဲအဲ့တော့မခက်ခဲเนาะဒီတချင်းလေးကပြောကြမယ်ဆိုလို့ရှိရင်တော့ဟိုးအရင်သူ့ရဲ့တကယ် original ကတော့အဲကျွန်တော်တို့ကတော့ချွချိုးလို့ပဲခေါ်တယ် academy ချွပြုံးပေါ့เนาะအဲသူဆိုတာเนาะအဲပြီးတော့တချင်းရေးတဲ့လူကဟောနော်ဟိုယနေ့ပုံတကเนาะဟုတ်ပါတယ်အဲ့တော့ဒီမြတ်မှာတော့ပြန်ဆိုကြတာရှိတယ်ပေါ့เนาะအဲ့တော့ဘယ်သူ့ရဲ့ version လေးနဲ့ဆိုလိုက်တာလဲကအော် Mac Corny ရဲ့ version နဲ့ဩကော့ကော့ရဲ့ဟဲ့လားအပြည့်ကော့ကော့ဟုတ်ပြီဗျာဘယ်လိုပဲဖြစ်ဖြစ်လေဒီတချင်းလေးကိုတကယ်ကိုဟာအားပါရရဆိုတဲ့အတွက်ကျေးဇူးပါနောက်ပြီးတော့ဟိုကဘာဘယ်လိုခေါ်မလဲဒီမှာလာကြည့်တာဘယ်လိုပါလဲအဲ့ကျွန်မသမီးပါပါရှင်ဟုတ်ပါဘယ်ဟာတို့โอ้ตะเมียอาเป้นี่จีซันอเมียอาเป้นี่แหละตะแกออกไก่ทายยีนี่อ๋อทายยีนี่ล่ะเออแกเออเนาะมาชีจาปริตัตติยอเนี่ยมักแค่ก็เนาะอะคูดันลูจีเนี่ยคอมเมนต์ซีดิฉะละหน้าถองจิมั้ยเนาะหอบบีเออสตูดิโอเดซันရှင်เมฆลานี่มาฉิงแกสัตติมิรคอมเมนต์ซีပြောပြပါဦးခင်ဗျာโอเคပါมักแค่ฉิเสียလေကော်နီဒီဇိုင်းနဲ့ပါတူတယ်เนาะတကယ်ပုံစံလေးရောအမချစ်ကဲဝန်တော်ကြီးမှာဟာတေဟုတ်ပါလားပေါ့နောက်ပြီးတော့ကရီကလေးလေးအရန်ချစ်စရာကောင်းတယ်เนาะဆိုပြီးကောက်ကောက်ကလေးလေးအဲ့ဒါလေးအကုန်လုံးအရန်လိုက်ဖက်ကြည့်တယ်เนาะအာဒီချက်လေးကိုဟိုတိုက်လို့ဆိုတာလားပရိသတ်တွေကိုလည်းပျော်စေခြင်းလို့ပါရှင်ပျော်စေခြင်းလို့ပေါ့เนาะအရန်ကောင်းတဲ့ချက်လေးเนาะဟိုမြူးမြူးကြွားလေထွက်တော့ပို့ပြီးတော့ပျော်စရာကောင်းသွားတာပေါ့เนาะအာဒီကိုလာဆိုးဖို့အတွက်အမျိုးသားရောကျမအမျိုးသားမရှိပါဘူးရှင်။အော်အပြူကြီးပေါ့။ကလေးတယောက်မေးအပြူ။ကလေးတယောက်ကတော့အပြူကြီး။အတွေ့အကြုံရှိရင်ခုံစင်။မလေး။အစ်စ်ပြေးတဲ့အစ်စ်ပြေးတဲ့တယောက်ထဲကပိုကောင်းပါလေ။မလို့ရနော်။ဟုတ်ပါပြီ။ဒီပွဲလေးရလေဟိုအားလုံးကလေချစ်ငယ်ပြောတန်ရှင်နေမရှိပါစေနဲ့နော်။ပျော်ပျော်ပပလေးနဲ့ပြိုင်ရမယ်ပွဲပါ။အရန်ကြီးကိုဟာလားဒီရွယ်မှာကြက်ပါလေဘယ်သူမှအစိုးရကြီးလည်းမလုပ်ကြတော့ဘူးလေနော်။အဲ့ဒီခါကျတော့ကိုယ့်ရဲ့မတန်းလေးအနေနဲ့အာဒီမှန်သားပြောပါပေါ်လာတဲ့ဟွာလေးနဲ့ကိုယ့်ရဲ့ချင်းဘလောက်ရှိသလဲဆိုတာကိုပြိတက်ကမြင်သွားကြမယ်သဘောကြကြမယ်အဲ့တော့တကယ်ပြိုင်ပွဲကြီးလို့သဘောပထားပဲနဲ့ဆိုပြကြပါကုနာပြောတော့လို့ပဲနိုင်နာရှုံးနာကတကန်တာပါနော်ရှင်ပြိုင်ချင်းသည်အဓိကပါပဲအဲ့တော့ချစ်ငယ်တို့ဒိုင်းနေရလေပျော့ပျော့ရှင်ရှင်ပဲဘသူမှတော့ဘာဖြစ်တယ်ဘာလို့ချက်ဘာရှိလဲချစ်ငယ်တို့ဘသူမှပြောမှာမဟုတ်ဘူးprofessionally ဘာဟုတ်တဲ့အတွက်ကြောင့်အပြစ်ဆိုတာအားလုံးရှိမှာပဲအဲ့ဒါကြောင့်ချစ်ငယ်တို့ကလေစိုးတီကောင်းတီတော့ဝေဖာမှာမဟုတ်ဘူးတိုးတော်လဲပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်တော့အနေနဲ့အများအမှတ်ကလေးပေးရမယ်အတွက်ကြောင့်နည်းနည်းလေးတွေတော့ရှိမှာပေါ့နော်အဲ့ဒီအတွက်ဟိုစိတ်အားကိုစိတ်အားမကြပါနဲ့ခုံအားမလျှော့ပါနဲ့ချစ်ငယ်တို့လည်းဘလို့ခေါ်မလဲ comment ပေးတဲ့နေရာမှာလဲလေလိုအပ်တာလေးပဲပေးမှာပါနော်အဲ့တော့အရန်ကောင်းပါလေချစ်ကြရတော့ကော်နီငငယ်တော့ပုံစံလေးကိုပြန်ပြီးမြင်လေမြင်လိုက်ပါလေဟုတ်ကဲ့မှတ်ထားတဲ့ဒီမှာနော်ဟုတ်ကဲ့ကော်နီလဲအဲ့တော့ကလူလေးနော်အဲ့တော့1980နဲ့3-4ခစ်ကချိန်လေးပေါ့အဲ့လိုလက်18နဲ့စပင်ပန့်နဲ့အာပြီးတော့ချစ်ကြတော့ဆိုရင်အဲ့ဒီဟိုလေဒီရှုမှာချိတ်ဆွလိုက်သေးတယ်ချစ်စလိုက်သေးတယ်။အော်ဒီလိုချစ်စဒီလိုမျိုးဒီဇိုင်းနေပေါ့နော်။အဲ့ဒါလေးပြန်ပြီးတော့အမှတ်ရမိတယ်။တကယ်ကိုကောင်းပါလေတကယ်တော်ပါလေ။ဟုတ်ကဲ့ပါ။အဲ့တော့ချစ်မလေးကြည့်ကြည့်ပါလေ။အခုတခါထပ်ပြီးတော့ကျွန်တော်တို့စတူဒီယိုတည်တဲ့ရှင်ကိုင်စာခင်ဗျာ။ comment စီနေနဲ့ပြောပြပါဦးခင်ဗျာ။ဤအစီအစဉ်ကိုအနာဂတ်အတွက် comment မြေဩဇာမှပူပေါင်းစီစဉ်တင်ဆက်ပါပါလေ။ဒီစီဇန်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒူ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 ပြောရရင်တော့တော်တယ်ဗျကောင်းတယ်ဗျကြိုက်တယ်ဗျအဲငငယ်တော့ဘာလို့အဆူကြောမလုပ်ခဲ့လဲငငယ်အဲ့လိုအဆူတော့မဖြစ်ခဲ့ဘူးဒါမဲ့ကျမရေချင်းဦးတက်ကတူចောင်းစင်းပါရှင်ဩโอเคဟုတ်ကဲ့ရေချင်းတိုင်းရှူတာတဲ့အဲ့လိုရေချင်းဒါမဲ့ကျမပကြီနဲ့ចောင်းပြီးတာပါစတက်တော့ကတော့ဂီတနဲ့တက်တာဂီတနဲ့တက်ပြီးတော့နှစ်လားလောက်တက်ပြီးတော့တခါပကြီကိုပြောင်းတာဩပကြီပြောင်းလဲပြီးတော့ပကြီမှလည်းအတန်းမတက်ဖြစ်ဘူးဟိုဂီတမှာတငယ်ချင်းတွေဖြစ်လာခဲ့တော့အဲ့မှာပဲသွားအတန်းတက်အဲ့လိုအဲ့မှာသချင်းဆိုတယ်ဘောနော်သူတို့နဲ့အဲ့လိုမျိုး
อนุปัญญาတော့တခုနဲ့တခုဆက်ဆက်နေတာပဲလीเนาะอนุปัญญาချက်တဲ့လူတွေอ่ะอนุปัญญาလုံငန်းမှတမန်ဟိုတဘောကြตายရတာပဲလीဆိုတော့ဒီစိတ်ကလေးရှိတာအခုဒီကနေ့တော့အားလုံးပျော်ပျော်ရွှင်ရွှင်လေးလေးဖြစ်သွားတယ်ဘယ်လောက်ထိရင်းနှီးမှအนุปัญญาစောလုံးပြောသလိုပေါ့ဘယ်လောက်ထိရင်းနှီးမှအนุปัญญาကိတ်အောင်ထားခဲ့တယ်လေနှစ်ပေါင်းများစွာကိတ်အောင်ထားခဲ့တာဒီနေ့ဖို့ထုတ်ခွင့်ရပါတော့ဘောเนาะကိုက
အော်ကုလမျိုး comments ပေးတဲ့ကိုကြီးကိုလည်းကျေးဇူးတင်ပါတယ်ခဏဒီကမှာတော့ဆက်ချူညော်နေပြီးတော့ comments ပြောပြပါဦးခင်ဗျမတ်မတ်ခက်ခက်ဆက်ချီမောဂျီတာပေါ့နော်ပချီနဲ့ဂီတနဲ့ပေါင်းလိုက်တော့ dancer လေးတွေကကြတော့သူလည်းကကြစိတ်ပေါက်နေတယ်ကြည်တာလှုပ်ချင်လှုပ်တယ်လှုပ်တယ်ဒါပေမဲ့တစ်ချက်လေးပဲတော့ဆောက်တာသူပြုံးပြီးတော့ရီပြီးတော့အစားဆုံးအဲ့လိုဆိုသွားရင်သိကောင်းမှာပဲလို့စိတ်ထဲတွေးမိတယ်ဘာလို့ဆိုဟိုဒန်ဆာလေးတွေကဒီမျက်နှာတွေတစ်ချက်မကိုသူကတော့ကိုမရှိဘူးကလည်းကလည်းပြောလည်းပြောတယ်ကဟိုကိုရီယိုဂရာဖီကောင်းပါတယ်နော်အဲ့ခါသူစိတ်တချင်းစာသားထဲမှာနဲ့အတန်ထဲမှာနဲ့မယ်လဒီမှာသူစိတ်ပါသွားတဲ့ခါကျတော့သူမျက်နှာနဲ့တီးသွားတယ်အဲ့ဒီဟာလေးတွေလွတ်သွားတဲ့ခါကျတော့မျက်နှာလေးကရီသွားတယ်ဟုတ်တယ်နော်မင်းနဲ့မာတီမင်းနဲ့ဆရာဆရာပါဟုတ်ပြီဒီကြမှုတက်သူတွေလုတ်ခဲ့သေးတာဟုတ်ကဲ့အဲ့တော့အဲ့လိုသာတောက်လျှောက်သူတို့ဒီနေ့လိုက်ဖက်အောင်ရည်လိုက်ဘာလို့ဆိုသူတို့ကအမြင်အဆအဆုံးရည်နေတာဆိုတော့အဲ့ဒီအချိန်မှာကိုကမပြုံးလိုက်တဲ့မျက်နှာအသိသာဩသူအဆပြုံးနေခုမပြုံးပါလားအဲ့အချိန်လုံးလာအဲ့လိုသူတို့နဲ့ညီအောင်ပြုံးမယ်ဆိုရင်အမှတ်ခုအပြည့်က50ရှိတယ်60လောက်ပေးလိုက်ချင်တယ်ကဲကဲเสียอะไรเปียบีนะตะมี้มามายีนานอูยีนิดอตีเด้ตีเด้สาราดิตรีทาอตันนี่ตรีทาเนาะดังแม้อารมณ์สิ้นไปบาระสาเลยอสงสิ้นไปบาระเนาะโอเคเสียดีดีเต็มโอเคป่ะคือคอมเมนต์สิเปียบีเด้อจ้ะเสียเอาเลยเจซุทูเว้ยติมมาเลยครับเนาะอะแล้วคักๆยีเนาะคักๆเลยเว้ยขอไล่ต่อไปเนาะโอเคเลยสรุปกูเนี่ยถ้ากูเนี่ยญมะบ่เนาะอะแล้วเลยบายเปียเสียดีอ่ะหนีไปแล้วมาหละลูอัดเดအကြောင်းအရာလေးတွေအကုန်လုံးကိုပြောပြတယ်အချမ်းချမ်းပေးတယ်ဒါလေးတွေကနောက် level နောက် level ရောက်လို့ရှိရင်လည်းကိုဒါလေးပြင်ဆင်နေရတာပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါတွေကတကယ်ပညာရှင်စစ်စစ်တွေသူတို့တက်သည့်နားလေတဲ့ပညာရှင်တွေကနေပြီးပြောပြတဲ့အတွက်ကြောင့်အကူကဝါသနာပါသည်ပဲဖြစ်စေတကယ်အဆူတော်ပဲဖြစ်ချင်သွားသည်ဖြစ်စေအဲ့ဒါလေးတွေကအမှတ်တမဲ့နဲ့ပညာလေးတွေရတာပေါ့နော်အဲ့တော့ဩငါဒါလေးလိုပါလားအဲဒါမျိုးလို့လေးရတာဟုတ်တယ်မလားတန်လူကြီးတွေတန်လူကြီးတွေကနေပြီးတော့မှဟလာအမှတ်ကလေးတွေသူတို့ပေးထားတာရှိနော်အဲ့တော့ဘာပဲဖြစ်ဖြစ်အဲဒါလူကြီးတွေဘလို့အမှတ်တွေပေးမလဲဆိုတဲ့ဥစ္စာလေးတွေတို့ဒီမှာဒီ scope book လေးမှာတစ်ချက်ကြည့်မယ်เนาะဟုတ်လားโอเคပါโอเคเนาะโอเคเราရအောင်ဟောဟမ်အလုံးသုံးယောက်ပေါင်းလိုက်တဲ့ခါမှာเนาะခက်ခက်ဇာကြီးမောင်ကတရားနဲ့နှစ်မှတ်ရပါတယ်တဲ့เนาะအဲ့တော့ဒီတရားနှစ်မှတ်ရတာကတော့ဒန်ကြီးတူဦးကိုတူဦးကိုသူဒန်ကြီးအမှတ်ပေးတာတရား50 50 53လီတရား50အဲ့ဒီအတွင်းမှာကျွန်တော်တို့အမှတ်ကပြင်းနေမှာပဲဟုတ်တယ်မလားနောက် level ကြီးကျရင်လာမယ်ဟုတ်ပါလားအဲ့တော့ဘာပဲဖြစ်ဖြစ်ဆက်လက်ပြီးတော့ခက်ခဲအနေနဲ့နောက် level ကြီးနောက် level ကြီးမှာလဲเนาะပြိုင်ပွဲကိုအားရှိရှိနဲ့ပြိုင်နိုင်ပြီးတော့ final ထိရောက်ရှင်ပြန်နိုင်ပါစေလို့ဆုတောင်းပေးပါတယ်။တချင်းစာသာမမိအောင်လဲအရန်တရီထားနေရနောက်တချင်းကနည်းနည်းဒန်ဆာတွေပါတယ်ဆိုတော့လေအဲသူတို့တွေနဲ့စီးကြံညီအောင်ကနိုင်မှုလဲဟိုစိတ်လှုပ်ရှားရတယ်ပေါ့နော်။ချင်းနေကိုဝါသနာပါပြီးနှိမ့်မြုပ်ပြီးအားပါရရဆိုတယ်ပြီးရင်ကိုယ်တိုင်လဲကီးဘုတ်တော်ရီပြီးတဲ့ကိုမျိုးပဲဖြစ်ပါတယ်။သူကတော့အင်မတန်မှချစ်စနီးကျော်လေးနဲ့ตาลีตะหยอกเนี่ยไปซ้ายပြီးတော့ဘဝတွေကိုတချင်းလေးနေနေပဲဖြတ်တန်းနေနေသူဖြစ်ပါတယ်တကယ်ဆိုရင်ကိုကလည်းချစ်မိနေပြီးဖွင့်အားလို့အပြောခဲ့သည်တချင်းလာမယ်ပေါ်လာချောလို့လာမယ်အာခေတော့ရောက်လဲဗျခေတော့ရောက်လဲအခုပဲရောက်တာThank you.
မင်္ဂလာပါခင်ဗျာကျွန်တော်ကတော့ကုမျိုးဖြစ်ပါတယ်ခင်ဗျာလက်ရှိလုပ်ကံရတော့ဟိုပါပေါ့နော်ဒီအဆောင်နေငှားစားပါတယ်ဒီသားစုဝင်ကတော့အမျိုးသမီးရဲ့နောက်သားလေးတစ်ယောက်ရှိပါတယ်ဘန်သူအရင်လူပါရင်ချွေလာပါနေစီအချိန်တော့အားမလဲမီအရှင်ကတော့မျက်စုနေမှပျော်ပါတယ်အသင်းသားမဆိုအောင်ဆိုရင်တော့တော်ကြီးကိုဒီ6တွေ့သွားမှလေကိုဘွားကတော့အဲ့လိုပဲတွေးမိပါလေ။အပေါ် music director ကြီးကိုလည်းအရင်ကျေးဇူးတင်တယ်။အဲ့လိုပြိုင်ပွဲတွေလုပ်ပေးတဲ့အတွက်ဒီသက်ဒီရွယ်တွေကိုပေါ့နော်ပြိုင်ပွဲတွေလုပ်ပေးတဲ့အတွက်ရန်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့သူ့ရဲ့ဆန္ဒတွေပြည့်သွားတာဟုတ်နော်။ဟိုမက်ခဲ့ရတဲ့အိမ်မက်တွေကိုပေါ့နော်အကောင့်ထဲတပိုင်းတစားပေါ့နော်အကောင့်ထဲဖော်ခွင့်ရတာပေါ့နော်။ဒါသူတမီးတို့ရဲ့ music director ယူဆိုတဲ့နံပါတ်၄တိုင်းပါပဲ။နော်ငငယ်တုန်းကသူတို့ရေးခဲ့တဲ့တရားကြီးစာရွက်လေးတွေကိုတရွက်ချင်းပြန်လှန်ပြီးတော့ပြန်ခန်းစားတဲ့သဘောပေါ့နော်။သူတို့ခေတ်ကတချင်းတွေကိုပြန်ပြီးတော့ဆူကြရမယ်ဆိုတော့ရမ်းပျော်ပါတယ်ဝမ်းသာပါတယ်။အိမ်အောင်တက်တန်းသမီးအောက်တိုဘာ19နေ့ဆိုနှစ်စိတ်ပြည့်ပြီ25နှစ်ပြည့်ပြီ။ဒါတော့ဟိုသူလဲဒီကောင်းတော့မှသူလဲနေကောင်းခဲ့တော့မှသူလဲဟိုလုတ်ခဲ့တာပဲလေ။ဒါဟိုသူ့လုတ်ကိုလုံရလို့မဟုတ်ပါဘူး။ကျွန်တော်အဲ့တော့လုတ်ပေးပါတယ်။သူအိမ်သားလုံးစားဖို့ကျွန်တော်စေသွားတယ်ချက်တယ်အိမ်သားရှင်နဲ့ကျွန်တော်ပဲလုပ်ပါတယ်ရှော့ဖွတ်တယ်မိဘူးတိုက်တယ်အကုန်လုပ်ပါတယ်ခါနာတာပေါ့ဘာမှမလုံးနိုင်ဘာမှမလုံးနိုင်တဲ့ကမှ तू ကနောက်ကနေအကုန်လုပ်ပေးရတယ်အန်တီကိုဟိုချက်တာပြုတ်တာဟိုအိမ်ကိစ္စတွေဘာတွေပေါ့နော်အရန်ကျေစုတင်တယ် तू ကနော်အန်တီကလှုပ်လာခဲ့တာတော့25နှစ်ရှိပြီပေါ့ဒါပေမဲ့ तू အခုလုပ်ပေးတဲ့5လတော့အန်တီအရန်ကျေစုတင်တယ်နော်25နှစ်နဲ့ခြေလိုက်ပြီဘာလို့အကြောင်းတော့အကြောင်းလေးကြီးလဲဒီတစ်ချင်းလေးတွေပြန်ဆွေးနေတယ်ကျွန်တော်လွမ်းညားတာရတာရှိတယ်ဗျာနော်ဟုတ်တယ်ဟုတ်တယ်လေအဲ့ဒါလေးတွေကငယ်ဘောပြန်ရောက်သွားတာဟာဟုတ်ပါဗျာတကယ်ခုပြောနေတော့မှပြန်သတိရတာပြန်သတိရပါအကြောင်းတော့ပုံလေးမျက်စိတွေမှပြန်မြင်လာအဲ့ဒါဟုတ်တယ်ဗျာကျောင်းပြီးအောင်လုံမယ်တော့ဖွဲရမယ်ဟိုထုံးစံတိုင်းပေါ့နော်ကိုရဲ့စာဝင်းနေရေးအတွက်ကိုဘွားရည်တည်ဖို့လည်းလုပ်ရမယ်ဆိုတာဟာအဲ့ဒီဟာပို့ပြီးတော့လေးတာပါတော့ဗျာနော်အဲ့တော့ဝါသနာကိုနည်းနည်းလေးချိုးနိုင်ခဲ့ရတာနော်နော်ကျေးဇူးအများကြီးတင်ပါတယ်ဗျာဟုတ်ကဲ့ပါအဲ့တော့ခုမျိုးအဲ့ဒါဝင်းသားဆူကြီးကိုနော်ဆန်းစွမ်းတမန်နဲ့ပြီးဆိုပြီးတော့ရရှိနိုင်ပါလေလို့ဆုတောင်းပေးပါတယ်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကိုမျိုးပါဒီဘက်တော့ကျွန်တော်ရုပ်ရည်ထားတဲ့ခြင်းတော့မိတ္တဆေချုံဖြစ်ပါတယ်ခင်ဗျာမိတ္တဆေချုံသစ္စာဝန္တာသခအစင်းစိတ်ဘာတုံးစေအကျဉ်းဆုံးတဲ့အချိန်မှာတော့ခက်ခဲထူးထွေမရှိပါဘူးခင်ဗျာအလုံးအစင်ပြေပါတယ်ไอ้ทะเชียนอ่ะทู้จ้าราล่ะดิโหน้าท่องจีนเนาะลွယ်ดุโลสิเป็นมั้ยซัวได้อาการจ้าตรงเนี่ยไม่ไล่แต่แม้กูမျိုးก็တော့ตลอดอสินปีดาတွေ့อ่ะทะเชียนก็ดูตลอดไปเลยตัวก็เลยไอ้โหลเว้ยอตันก็จั่นเนิดดิจั่นเนิดดิก็ดูทรายจี้จินน่ะวะเนาะนอกจากโหกีเนเนตินจี้ดิตินจี้ได้คาจ้าတော့ตะชู่เนี่ยจ้าတော့คัดตัววะเนาะชุ่นญาดูยังกิ้วซ่าได้เนี่ยดิผิดล่ะแล้วผิดล่ะတော့နဲ့နဲ့ဟို half tone ပြန်ချလိုက်တဲ့ခါကျတော့သူအတန်တွေကိုပတ်မှန်နဲ့ကစားလို့ရတာပေါ့နော်ပရမဆုံးဘတ်ဖြစ်တဲ့စိတ်ကြိုက်သချင်းများရွေးချယ်တဲ့ပွဲမှာဆိုလို့ရှိရင်ဒီမြစ်တာစီချုံသချင်းလေးကိုကျွန်တော်ကငယ်စဉ်ကလေးကအရင်နှစ်သက်ခဲ့တာမို့လို့အများကြီးစူးစမ်းပြီးတော့ဟိုတည်ဆူမှာဖြစ်ပါတယ်ကျွန်တော်ရဲ့တည်ဆူမှုလေးကိုလည်းအပိတ်ကြပါဦးလို့ဖိတ်ခေါ်ပါတယ်ခင်ဗျာဤအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေ
ီစီစဉ်ကိုမပဲနဲ့ပဲဒီစိန်အတော့အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ပြောင်းတော့သူချာလေးမေမေပဲတယောက်တော့သူခင်ကိုသာရှာပွေမြစ်သာစေကျော်တစ္ဆာဝန်ထံစကားစင်စင်ကဘာကုန်စီဆောင်းနွေမိုးစက်နီးရတာရှိပြောင်းတော့သူချာလေးမေမေပဲတယောက်တော့သူခင်ကိုသာရှာပွေရတာကိုရှိတယ်ကြောက်အောင်ပါလားဒီရှိဟုတ်ကဲ့ပါဗျာတကယ်ကိုမျိုးเนาะမထင်ရလောက်အောင်ကိုအတန်ရဲ့စွမ်းပကအင်မတန်ကိုပဲပြည့်ပြည့်ဝဝနဲ့ကိုဒီဆိုသွားနေတာတွေ့ရတဲ့ချီးကျူးပါတယ်ချီးကျူးတင်ပါတယ်ဟုတ်ကဲ့ပါကိုမျိုးကြီးဒါဒီတချင်းကတော့ကျွန်တော်တို့ကွယ်လွန်သွားရှာကြီးဖြစ်တော့ဒီဆရာလည်းဖြစ်စန္ဒယဆရာကြီးလည်းဖြစ်တဲ့အကယ်ဒမီစန္ဒယဦးစန္ဒယလှတ်ထွက်ရဲ့ဒါလက်ရာကောင်တီးတဲ့ပုဖြစ်ပါတယ်ခင်ဗျာဒီတချင်းတော့ကျွန်တော်တို့တော်တော်များများသိကြတာတော့ဒါရုပ်ရှင်များနော်မောက်မူပြန်ရှင်စကားတွေအင်မတန်မှနာမည်ကြီးတဲ့တချင်းပါပဲဒီတချင်းကိုဒီဘက်ခင်မှာတော့ကျွန်တော်တို့သိရတာတော့အဲ့တော့ဒွေးလို့နဲ့ထွေးလိုက်တာဟုတ်ဒါပေမဲ့အဲ့ရုပ်ရှင်စကားတွေမှာဆိုထားတာကတော့ကောလိဂျင်ဝင်းကစဆိုတာကကောလိဂျင်ဝင်းနဲ့အရင်ဆုံးရိုက်တယ်ဟုတ်နော်အဲကောလိဂျင်ဝင်းကတချင်းဆိုခဲ့တယ်ကောလိဂျင်ဝင်းကဒါသူရဲ့အင်မတန်မှဒါရှာရှာပါပါတချင်းရှာရှာပါပါအတန်ပေါ့နော်အဲ့တော့ဒီတချင်းကိုမှတ်တမ်းပြုပြီးတော့တိဆိုပြီးတော့ကျေးဇူးတင်ပါတယ်အဲ့တော့ကိုမျိုးရဲ့
ဒီဆိုပုံဒီစုနည်းတွေဟာတန်လင်းကျွေးများ comment စီကျွန်တော်နားထောင်ပါဥစွာပထမဒေသရှင်ကိုင်စာမကျွန်တော်တို့ပြောပြပေးပါဦးခင်ဗျာမင်္ဂလာပါကိုမျိုးမင်္ဂလာပါကိုကြီးပွဲတိုင်းကြော်ကြီးပါကျွန်တော်တို့လိန်မော်ရဲ့ပွဲတိုင်းကြော်ကြီးပါသူဘလောက်ဝါသနာပါလဲအတန်ဘလောက်ကောင်းတယ်လဲဆိုတော့ကျွန်တော်တို့အပြင်မှာလဲမြင်ခဲ့ဘူးတယ်ဒီဥမျိုးဆိုပြီးလာပြန်တော့ကျွန်တော်သူ့လို့မထည့်ဘူးဘယ်သူများလဲလို့ဒါကျွန်တော်လိမ္မော်ကြီးတီးကြီးဖြစ်နေတာဟုတ်အထူးပြောစရာကိုမရှိပါဘူးပင်ကိုတန်ကောချိုမြားပြီးတော့ငငယ်တည်းကအဆူကျော်လုဖို့ကောင်းခဲ့တာလीနော်ဒါပေမဲ့ဒီရွယ်မှာတခါဒီလိုပြိုင်ပွဲကိုလာပြီးပြန်ရတာဟိုကိုယ့်ရင်ထဲကစန္ဒလေးတွေတော့ပြည့်ပြီးတော့အရသာကိုရှိသွားမယ်လို့ကျွန်တော်တို့ညှို့လင့်နေမှန်ပါတယ်ခင်ဗျာစံနေရလှထုတ်ကလည်းဆရာကြီးစံနေရလှထုတ်ကတချင်းရေးလိုက်ရင်သူ့ရဲ့မယ်လိုဒီကတိတ်ဗမာတန်ရေးရေးဘူတန်ရေးရေးဟိုကြားထဲမှာလေဟိုခံစားနိုင်အောင်သူတန်စင်ဖွဲ့တာစာသားဖွဲ့တာဟဲ့တိတ်ကောင်းတာအဲ့တချင်းဒီဆိုရတာလေဟိုခုနေ့ကပြောလို့ပဲတာဝန်ကြီးတော့ပေါ့နော်အရသာရှိအောင်ဆိုဖို့အတွက်အရန်တာဝန်ကြီးတယ်ဥမျိုးဆိုသွားတာဘာမှအပြစ်ပြောစရာကိုမရှိဘူးနာထောင်ရင်လည်းပါဇက်အဟောင်းသားနဲ့ဟာကျွန်တော်တို့ကပါလက်အားပေးနေရတယ်နော်အဲ့တော့အမတ်ဒီလည်းအများကြီးရပါစေတဆင့်နဲ့တဆင့်ထပ်ပြီးတော့ကောင်းမွန်စွာရှင်ပြန်ရင်နဲ့ final အထိတက်လှမ်းနိုင်ပါစေလို့ကျွန်တော်ဆန္ဒပြုပါရခင်ဗျာအကြည့်ဆုံးတင်ပါတယ်ကိုကြီးဟုတ်ကဲ့ပါကိုကြီးအဲ့တော့အားပေးစကားတွေအခုလိုပြောပြီးတော့မှတ်ချက်ပြုပြီးတဲ့အတွက်လည်းပြိုင်ပွဲဝင်နေတဲ့အင်မတန်အားရှိပါတယ်ဆက်လက်ပြီးတော့ဒီဘက်ကကျွန်တော်တို့ရဲ့အကိုကြီးဆိုင်ဆရာဆက်ချူညမှာ comment စီပြောပြပါဦးခင်ဗျာလိမ္မော်ကြီးဟလားလိမ္မော်ရောကောလိပေါ်လေလိမ္မော်ရောကောလိပေါ်ဘောပေါ်လေလေအမားတော်တော်ကိုနေတာပဲကျွန်တော်အမားဆောင်နေတာအတန်ပရိယလားအဆူလားအဝင်ထွက်လားမယ်လဒီလားတော်တော်ကိုနေတာမှမရှိတော့ကိုနေတယ်ပြီးတော့ကျွန်တော်တစ်ခုသိထားမိတယ်ကိုမျိုးဆိုလိုမှာကောရှင်ဝင်းကြီးကိုသာမျက်စိနဲ့မြင်နေဆိုတာနော်ชาพือสุชาติเนาะพือตัวพือโตตาลิสุดเลยไม่ดูเนาะโหมาโหดมาไม่มีล่ะไอ้ชาพือเนาะตะแกตันนี่ซ้อมๆกูสุดแล้วเออหน้าตาก็กองล่ะเว้ยตูตุตันนี่คอนซินเนตันนี่ไอ้มาตัวพือกูตัวตาตาลินูนูเนี่ยลิไอ้พือสุดแล้วไอ้ทุกกวยยักษ์นี่กูตีทามิดิกองเลยเจซุติเนาะจ้ามาเว้ยโอเคป่ะเสียดูดูจนมาเลยเสียเช็คโอเคนาซ้อมไปတော့တကယ်ချင်းချင်းငယ်ကိုမျိုးတက်ကို comment စီပြောပြပါဦးခင်ဗျဟုတ်ကဲ့ပါဥမျိုးအမလေးလီမော်ဒီလေးလိုပဲပစိုးလေးလီမော်ရောင်လေးနဲ့လုံလုံလေးနဲ့ချစ်စင်အားလေးတကယ်ပြောတာပါကျမလေးမြင့်တက်သွားတယ်ဒီလားအစိုးရကြီးတယောက်စုံနေတဲ့အတိုင်းပဲအတန်လေးကလည်းအေးတယ်နောက်ပြီးတော့သူ့ရဲ့အမောက်ကျမရှာတယ်ဦးလိုပဲရှာလို့မတွေ့ဘူးအဲ့ဒါတပတ်တခြားအာယုံဆိုင်နားထောင်ကြည့်ပြန်တော့လေအတန်ချိုအေးတဲ့အတန်ပိုင်ရှင်ဖြစ်ပြီးတော့ဥရစာဝင်းတင်တို့လိုအတန်မျိုး All right အေးပြီးတော့ဟုတ်တယ်နော်အေးပြီးတော့ချိုမြရဲ့လူဆွဲဆောင်တိုင်းတဲ့အတန်ရှိရဲ့တကယ်ပါအရင်ကအဆူတော့လောက်ရမှာတိလားဘာလို့မလောက်ခဲ့တာလဲပြောအဆူတော်နဲ့မတွေ့လို့တဲ့ဟုတ်လားဟုတ်ပါချစ်သူကချစ်သူကသဘောမတူလို့လားဟုတ်ပါဘူးအဲ့လိုမဟုတ်ဘူးလူကြီးလားမဟုတ်ဘူးလို့ပြောလေတင်ပေးနေရတယ်ကိုယ်လေးဟုတ်လားဟုတ်ပါဘူးအဲ့လိုလည်းမဟုတ်ပါဘူးမစိုးပြစ်သွားတာပေါ့နော်ဒါပေမဲ့အိမ်မှာတော့စုံနေကြဖြစ်နေမှာဟုတ်လားအိမ်မှာတော့အမြဲစုံပါတယ်ခင်ဗျအေး तू ကဘာလဲဆိုစုံနေကြဆိုတာဖြစ်နေပြီ तू ကတကယ် perfect ဖြစ်နေတဲ့ကြောင့်ဒါကအခုလဲသွားမှာပေါ့တခါတလေရခါရခါသွားမှာပေါ့သွားမှာပါ तू ကတခါကလေးပေါ့နော်ဆိုတော့တကယ်ကိုကောင်းတဲ့အတန်ပိုင်ရှင်မှာအမားလုံးဝမရှိဘဲနဲ့တည်ဆုံနိုင်တဲ့အကြောင်းကိုမျိုးကိုစားကျွန်မအရန်ကုန်ယူပါတယ်ရှင်။ဒီလိုမျိုးကျင်ပါလို့ရှိနေတယ်။ဒီလိုကမျိုးရေလာတဲ့ကောသူကအချစ်ပြောက်ကိုဘာဖြစ်တယ်။ရှားဖွေနေချစ်ပြောက်ကိုရှားကိုမျိုးဆိုတော့သူကအချစ်ကပြောက်နေသေးတာလား။ဟမ်။ကျောင်းသားဘဝတော့ကျွန်တော်ဟိုကျောင်းကဘာဘာနဲ့ကျောင်းပြီးသွားလဲကိုမျိုး။ physics နဲ့ပါ။ physics နဲ့ပြီးတာ။ဘယ်နှခုနှစ်ကတော့ဗျာ။ကျွန်တော်ဘာပေါ့91ပြီးတာပေါ့91အော်အဲ့ physics ပြီးဆိုတော့ရန်ကုန်တက္ကသိုလ်ဆိုတော့လေဒီရန်ကုန်တက္ကသိုလ်ထဲမှာဒီဟာတွေကခန်းစားမှုတွေရှိရည်လေသိမလားအဲဒီရွယ်ကလူပြိုပေါက်ရွယ်တွေဆိုတော့အချစ်ပြောက်တွေပါတယ်ဆိုတော့ရှာဖွေတာတွေပါတယ်အခုလေဒီလိုပဲခုပြန်ပြီးတော့ငငယ်တော့ကအဲចောင်းသားဘွားတော့အားလေးတွေစိတ်ထဲမှာပြန်မရောက်လာဘူးလားအာရန်တရီရပါတယ်ခင်ဗျာဟုတ်လားဟာကဲတွေ့လားចောင်းတော့ရည်စားဟောင်းတော့လေစိတ်ထဲ
မေးကြည့်ဟမ်ရှိလားကိုရင်ပြဿနာရှာတယ်ကိုဘာလို့ပြဿနာရှာတာမဟုတ်တာကျွန်တော်ကဟိုအပျော်သဘောပေါ့ဒီမှာရောက်လာတဲ့ပြန်မဲဝင်နေဆိုလို့ရှိရင်ဘာလို့ပြောကျွန်တော်တို့နဲ့ရွယ်တူလေးလည်းရှိမယ်ကျွန်တော်တို့လည်းချီးရွယ်လေးလည်းရှိမယ်ကျွန်တော်တို့ငယ်နေနေငယ်တဲ့လူလည်းရှိကြပါဦးကိုဒီចောင်းသားဘွားတော့ကတော့ဒီလိုပဲရင်ခုန်ခဲ့ရတယ်အများကြီးရှိတာပဲလေကျွန်တော်တို့ပွင့်နေနေပဲဒီကနေပြီးတော့မိမကြိုင်နေတယ်ကြိုင်နေတယ်တို့ကတော့မသိဘူးတကယ်ကိုကြီးစားဟုံးနေတော့တွားဖို့တတိယနေတော့တာဘာလို့လဲဒီတချင်းတွေကကျွန်တော်ငယ်တော့အဲ့ဒါတွေလုတ်ခဲ့တာကိုနော်ဟုတ်တယ်ကိုကြီးရောငယ်ငယ်တော့အကြောင်းနေတတိမရဘူးလားရအမြင်ရနော်ချင်းငယ်ရောတတိယလားရတစ်ချက်မရတစ်ချက်ဒီလိုပါရတစ်ချက်မရတစ်ချက်ဒီလားဆက်ချစ်ကောအတိတ်ထဲလွင့်သွားတယ်အဲ့ဒီလိုအဲ့တော့ဘာလဲကြောပြော final ရောက်တဲ့အထိဘယ်လိုခြေတက်မလဲဆိုတာကိုဆရာကြီးတယောက်ကို50 50 50စီပေးထားတာဆိုတော့150တဲ့မှာဘယ်လောက်ရမလဲဆိုတော့ကျွန်တော်တို့ final attack ကိုကြိုပြီးဒီမှာချိန်မယ်နော်ဟာကြည့်စမ်းမှတ်ကဲပေးထားလိုက်တဲ့အမှတ်ကပုံစံကိုကတိတ်ကပြားဆန်တယ်။တရားနဲ့တစ်ဆက်နဲ့တမှတ်ရတယ်။ဟုတ်ကဲ့ပါကိုမျိုးကြီး။ဟုတ်ကဲ့ပါအဲ့တော့ဒန်နီကြီးမင်းများကတော့နော်ကျွန်တော်တင်တဲ့တယောက်ကိုတမှတ်စီပေးလိုက်တယ်။တင်လို့ရပါဟဲ့လား။တရားတစ်ဆက်နဲ့တမှတ်ရပါတယ်။ Okay နောက် level ဒီမှာလဲနော်အစင်မြင်မြင်နဲ့ final ရောက်တဲ့အထိဒီတိုင်းပဲပုံမှန်တဲ့မြင်းမြင်းမြင်းနဲ့ခြေတက်သွားနိုင်ပါစေလို့ဆုတောင်းပေးပါတယ်ကိုမျိုးကြီးဒီကစူညံပြေးပါစေဟုတ်ကဲ့ပါဆောမတော်ကြီးအားကြီးလေးရအောင်ကိုမျိုးခုလူအမတ်တော်တော်များများရတဲ့အတွက်ရမ်းပျော်ပါတယ်ဟုတ်ကဲ့ပါဒီပြိုင်ပွဲကိုကြီးစုအပင်ညာနဲ့မိဘပြည်သူများကိုကျွန်တော် message လေးတစ်ခုပေးခြင်းပါတယ်ဒါကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်အသစ်တွေကိုကြီးစုခံစားခြင်းနဲ့ဆိုလို့ရှိရင်တော့ channel ကရုပ်တံ live မှာကြီးစုနိုင်တယ်ဆိုတဲ့အကြောင်းတင်ကောင်းပါပါစေနောက်ထပ်လည်းကျွန်တော်ထပ်မံပြီးတော့ပြန်မဲဝင်နေတဲ့မိတ်ဆက်ပေးဖို့ရှိပါသေးတယ်အဲ့တော့မနေ့ဖန်ကြလို့ရှိရင်ဒီ channel မှာပဲကျွန်တော်စောင့်ကြည့်ကြပါဦးခင်ဗျာဒီနေ့ပြိုင်ပွဲဝင်3ယောက်ရဲ့စိတ်ကြိုက်တခြင်းများတီးဆိုရှင်ပြိုင်မှုကတော့စိတ်ဝင်စားဖို့ကောင်းနေပါပြီဒီနေ့အထိစိတ်ကြိုက်တခြင်းများနဲ့ရှင်ပြိုင်ပြီးတဲ့ပြိုင်ပွဲဝင်13ယောက်ထင်းကမတ်နေမိုးကျော်ကအမှတ်အများဆုံးရရှိထားပါတယ်မနေ့ဖြန်မှာလည်းနောက်ဆုံးကျန်ရှိနေသေးတဲ့ပြိုင်ပွဲဝင်3ယောက်ကဘလို့တပူထူးခြားတဲ့ရှင်ပြိုင်မှုတွေနဲ့ပါဝင်သွားအောင်မေဆိုတာအားပေးကြပါအောင်ခင်ဗျာပြန်ဝဲသွားဝင်မယ်ဆိုတော့ပတ်စံမရှိဘူးမမေ့တော့အမွေပေးတော့တတ်တဆာကျွန်တော်အမွေပေးကျွန်တော်ဒီပြန်ဝဲကိုစပြိုင်မယ်ဆိုတော့ကဘယ်သူမှမပြိုင်သေးဘူးမမေ့ရဲ့မပြိုင်ပါနဲ့လားရည်ရွယ်ချက်ကတော့အရင်မကြည့်ပါဘူးကိုအဓိကကတော့ကိုယ့်အတွက်ဘာမှမရှိပါဘူးအဓိကဖေးပေါ့နော်သူကတော့ဘယ်လိုပြောမလဲဒါမျိုးတွေတွေ့ကြုံမရှိဘူးလို့သူကပြောတယ်။ဒါပေမဲ့သူကတခြင်းကိုတော့တော်တော်ပိုင်နိုင်နေတာတွေ့ရတယ်ပေါ့နော်။ဒီလိုစပက်ကလစ်တို့ထည့်လိုက်တာတို့ဒါလေးက perform နေသီလား။တော်တော် short ရယ်ဆန်နေရလက်ပဲ။ပြောင်းပြန်နေတာပဲငါကလေးပြန်လွယ်တယ်အမလား။ကျွန်တော်တော့မဆူရဘူး။အဲ့လိုလေးဖော့ဖွာလေးနဲ့လေ E season ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ် E season ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ် E season ကို Telecom Partner အဖြစ်အထံမှကူညီပံ့ပိုးပေးထားပါတယ်ပုံမကောင်းမွန်သောနေ့တင်များစီ
Diary season ကိုပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင် Rata Entertainment ရဲ့ YouTube channel မှာပြန်လည်ကြည့်ရှုနိုင်ပါတယ်။